ဘခုကတရိဆိုင်မှာစင်နေမရှိတာ6နှစ်9နှစ်လောက်ရှိသွားပါတယ်အဲ့ဒီအတွက်ကြောင့်ဤသူလူထုစခုကမြို့နယ်အတွင်းမှာနေတဲ့ကလေးတွေကစင်ဆိုတာမမြင်ဘူးတော့ဖြစ်လာတယ်အဲ့တော့တရိဆိုင်ယုံထဲမှာတရိဆိုင်တွေကိုလေ့လာဖို့ကြည့်ဖို့ရှုဖို့ဆိုတဲ့အတိုင်းတားမှာသူတို့ကဒါကိုထားကျင်လာပါတယ်နောက်တစ်ခါအဲ့ဒီကလေးတွေဘက်ကနောက်ကလေးတွေမိဘတွေဘက်ကစင်ပြော့ရောက်มาတယ်စင်ပြော့ရောက်มาတယ်နေ့စဉ်နဲ့အမျှသူတို့တယ်လီဖုန်းဆက်ပြီးမေးနေတယ်တဲ့အဲ့ဒီတော့သူတို့အနေနဲ့မဖြစ်မနေပေါ့ဟိုမြန်မာပြည်အခြေအနေကိုနားလည်ပေးမယ်သူတို့ရဲ့ပြည်သူလူထုရဲ့အနေအထားကိုလည်းကလေးတွေရဲ့အနေအထားကိုငြိညာပြီးတော့သူတို့တော့လက်ခံရတာပါဆုံးဖြတ်လိုက်တာပါလို့ပြောပါမြောက်တကယ်လို့များပေါ့နော်ဖုကုကဘက်ကနေမစင်လေးကောင်လက်ခံလိုက်တဲ့ဟဲ့ဆိုစကားစဘက်ကလာတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်စကားစအတိမပြုတ်အောင်ရရောက်မယ်ဆိုကျွန်တော်လက်ခံလို့မရတာပါစင်မှာပြည့်မရှိဘူးစင်ရောက်လာလို့စင်ကိုလာကြည့်တဲ့ဤသူလူလူတွေမှာလည်းအပြည့်မရှိပါဘူးသို့တော့စင်ကိုလက်ခံဖို့အချိန်အခါမတင့်တော်သေးပါဘူးဆိုတဲ့အနေအထားကိုကျွန်တော်တို့ကသွားပြီးတော့ပြောတာဆိုတာပါဂျပန်လိုကျွန်တော်တို့ကန့်ဝက်စာတစ်စောင်ပေးခဲ့တယ်နောက်တစ်ခါအဲမေခွန်းလွာပုံစံတကုတ်ကျွန်တော်တို့နှစ်စောင်ပေးခဲ့တာပါဟုတ်ကဲ့ဟုတ်သူတို့ကပြောပုံရတော့သူတို့ပတ်စံတရားမပေးပါဘူးပေါ့နှစ်နိုင်ငံချစ်ချည်ရသဘောမျိုးအတွက်နှစ်နိုင်ငံဆိုလဲကျွန်တော်လက်ခံလို့မရအောင်ဂျပန်နိုင်ငံရပြီပမာမြေနိုင်ငံမှာနိုင်ငံအနည်းငယ်တော့လက်ခံလို့ရပြီအစိုးရတည်းအနေနဲ့ကျွန်တော်လက်ခံလို့မရနိုင်ပါဘူးအဲ့တော့သူတို့တွေဘလောက်ပဲပြောပြောအနောက်မှာပတ်စံသွားမယ်ဆိုတဲ့အနေအထားမျိုးတွေကရှိကိုရှိအဲ့တော့ကျွန်တော်တော့လက်မခံနိုင်အစိပ်ပိုင်းအဲပြည်သူလူထုကိုလက်နဲ့အကူနဲ့ပတ်နေတယ်စကားစားရဲ့လူရည်ဒီအားလုံးကိုကျွန်တော်တို့ကကန့်ကွက်ရပါဘူး။ဒါဟာလူသားမဆန်တဲ့ကိစ္စပါ။ဒီဟာရနေတဲ့ဝင်ငွေဒီအားလုံးကလက်သူတို့လက်ထက်ရောက်သွားရင်ပြည်သူလူထုကိုတတ်ဖို့လက်နေတွေဝယ်တော့မှဖြစ်ပါတယ်။ကျွန်တော်တို့ဒီ2021စစ်တပ်ကနေပြီးတော့လည်းနဲ့အကူပြီးတော့အာနာတိတ်မို့ချန်လေတဲ့ကကျွန်တော်တို့ဂျပန်အစိုးရကိုတောက်လျှောက်အုံနေခဲ့ပါတယ်ပြောနေခဲ့ပါတယ်ခုချိန်ဒီလဲဂျပန်အစိုးရကဒီစကားဆိုင်ကိုလက်တွေမဖြုတ်ပါဘူးဘာသာကတော့သူတို့အနေနဲ့ကအဲလက်မခံပါဘူးပြောထားပေးမယ်တကယ်တကယ်နောက်ကွယ်မှာသူတို့လုံနေပါတယ်ဒါဟာပါလဲဆိုတော့ဂျပန်အစိုးရဟာလက်ရှိဂျပန်အစိုးရဟာစကားဆိုင်ရဲ့ပူးတွဲတရားခံနေပါပဲလို့ပဲကျွန်တော်သူတို့ပြောလဲပြောခဲ့မှုပါအခါခွင့်ကြုံတယ်လည်းကျွန်တော်ပြောပါတယ်အဲစစ်မှန်တဲ့အဲငြိမ်းချမ်းရေးနဲ့ဒီမိုကရေစီအရေးကိုအမြဲတမ်းဥထိပ်စားပါတယ်ဆိုတဲ့ဂျပန်လိုနိုင်ငံမျိုးอ่ะလို့အပြုံအမူတွေဖြစ်လာခဲ့လို့ရှိရင်ဒါလက်ရှိဒီစစ်ရာဇဝတ်ကောင်တွေရဲ့ဥတွဲတရားခံစည်ရင်းနဲ့မှာပါကောင်းပါသွားနိုင်ပါလေ